ားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးသက်တဲ့အားလုံးမင်္ဂလာပါကျွန်တော်ရဲ့ season ကိုအထူးကပံ့ပိုးကူညီပေးတဲ့ One Spark ကိုအထူးပဲကျေးဇူးတင်ပါတယ်ဒီကလို့ One Spark မှာအကောင့်ဖွင့်ချင်လို့ရှိတော့ UKM ဆိုတဲ့ promo code ကိုတုံးနိုင်ပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့အဟလန်အသင်းရဲ့အဓိကကစားသမားဖြစ်တဲ့ Neymar Jr. ကသူ့ရဲ့ Brazil Legend အသင်းပေါ် Vinicius Jr. ဟာဒီနှစ်ရာသီမှာ Ballon d'Or ဆုကိုရရှိဖို့ထိုက်တန်သူတစ်ယောက်ဖြစ်တယ်လို့ချီးကျူးလိုက်တယ်ကျွန်တော်သူ့ကိုအားပေးတဲ့အမြဲတမ်းလည်းကျွန်တော်ရဲ့အကောင်းဆုံးသင်ငယ်ချင်းတစ်ယောက်အနေနဲ့ရောဘလို့သမားတစ်ယောက်အနေနဲ့ရောသူ့ပေါ်ကိုယုံကြည်မှုအပြည့်အဝရှိပြီးတော့သူက Ballon d'Or ဆုကိုတေချာပေါက်ရရှိမဲ့သူဖြစ်တယ်လို့ချီးကျူးလိုက်ပါတယ်အခုနေ့ခေါ်ထားတဲ့ Kylian Mbappé ကို Real Madrid အသင်းနေနဲ့လာမယ့် July 15 16ရက်နေ့မှာပေးသက်တွေကိုမိတ်ဆက်ဖို့ရှိတယ် July 14ရက်နေ့မှာ Euro ပြိုင်ပွဲအပြီး July 15 16ရက်နေ့မှာ Real Madrid အသင်းကသူတို့ရဲ့ပေးသက်တွေကို Santiago Bernabeu မှာပေးသက်8000ကျော်ထိအခမဲ့ဝင်ရောက်ခွင့်ပေးပြီးတော့စတင်မိတ်ဆက်သွားဖို့ပြင်ဆင်လက်ရှိကြောင်းဖော်ပြလက်ရှိပါတယ် Kylian Mbappé ရဲ့ Jersey တွေကို Real Madrid ကစတင်ရောင်းချနေပြီဖြစ်ပါတယ်ကျွန်တော်မှာကိုဝစ်စင်မယ်လို့သတင်းတွေထွက်ပေါ်နေသည့်တိုင်အောင်မက်ဒရစ်ကအမ်ဘပ်ပေရဲ့ဂျာစီကိုဒါမက်ဒရစ်မြို့မှာရှိတဲ့ official store မှာစတင်ရောင်းချဖို့အားလုံးရိုက်ထားပြီးဖြစ်ပြီးတော့သူ့ရဲ့ဂျာစီတွေကိုပေးသက်တည်းစီစတင်ရောင်းချတော့မှာလည်းဖြစ်တယ်ရီယယ်မက်ဒရစ်အသင်းကတော့သူ့ရဲ့တိုက်စင်မှု hostlu ကိုတစ်နှစ်ပတ်တန်းထပ်တိုးမှာပါ Espanyol ကလည်းအငားနဲ့ခေါ်တဲ့ hostlu ကိုဒါအပြီးသက်ဝယ်မှု Euro 1.5 သန်းနဲ့ခေါ်ယူခဲ့ပြီးနောက်တရားပြီးတတ်တန်းထပ်တိုးပြီးတော့အသင်းမှာဆက်ထားဖို့ဆုံးဖြတ်ခဲ့ပါတယ်ဒါဘာဆိုနာရဲ့နီးပြတဲ့ဖြစ်တဲ့ Hansi Flick ကတော့ Joshua Kimmich နဲ့ Nico Williams လို့နှစ်ယောက်ကိုခေါ်ယူပေးဖို့အသင်းကိုတောင်းဆိုလိုက်တယ်ဒီစားမနှစ်ယောက်ကလက်ရှိ Barcelona အသင်းကိုပုံမိုတိုးတက်လာအောင်စွမ်းဆောင်ပေးနိုင်တဲ့ကစားသမားတွေလို့ယုံကြည်လျက်ရှိတဲ့အတွက် Hansi Flick ကအဲ့ကစားသမားနှစ်ယောက်ကိုခေါ်ယူပေးဖို့အသင်းတာဝန်ရှိသူကိုတောင်းဆိုလျက်ရှိတယ်။ Barcelona အသင်းရဲ့နောက်ခံလူ Ronald Araujo ကတော့နီးပြားသင်းရဲ့အစီအစဉ်ထဲမှာသူပါဝင်လိမ့်မယ်လို့ယုံကြည်လျက်ရှိပြီးတော့ Barcelona ကထွက်ခွာသွားဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်တယ်။ Copa America ပြိုင်ပွဲအတွက် Uruguay အသင်းနဲ့တွားရောက်ပူးပေါင်းပြီးတဲ့အချိန်မှာ Araujo ကသူ့ရဲ့အနာဂတ်က Barcelona မှာဆက်ရှိမှာဖြစ်လို့အခုလောလောဆယ်မှာ Uruguay အသင်းနဲ့တူကိုပါအမေရိကပြိုင်ပွဲမှာချန်ပီယံဖြစ်ဖို့အစွမ်းကုန်ကြိုးစားသွားမယ်လို့ဆိုလိုက်ပါတယ်။မန်ချက်စတာယူနိုက်တက်ရဲ့အသင်းကောင်းဆောင်ဘရူနိုဖာနန်ဒက်စ်ကိုဘာဆိုနာကစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေကိုကက်တလန်ကလပ်ကညင်းဆိုလိုက်ပါတယ်။သူတို့အနေနဲ့ဘရူနိုဟာထိတ်တဲကစားမဖြစ်ပေမဲ့တခြား similar kind of player ကိုသာစိတ်ဝင်စားပြီးတော့ဘရူနိုဖာနန်ဒက်စ်ကိုစိတ်ဝင်စားမှုမရှိဘူးဆိုပြီးတော့ကောလာဟာလသတင်းတွေကိုညင်းဆန်လိုက်ပါတယ်။ဂျူဗန်တက်စ်နဲ့အက်ဆိုဗီလာကြားမှာအလဲထက်အပြောင်းအရွှေ့တစ်ခုဖြစ်လာဖို့ရှိတယ်။အက်ဆိုဗီလာနီးပြဦးနိုင်အမေရိကဂျူဗန်တက်စ်ကကွင်းလေလူဝက်စတန်မက်ကန်နီကိုစိတ်ဝင်စားလျက်ရှိတဲ့အတွက်ဂျူဗန်တက်စ်ကသူ့ကိုရောင်းချင်တယ်။ဂျူဗန်တက်စ်ကသူ့ရဲ့ကွင်းလေကစားမကိုယူရိုတန်30သတ်မှတ်ထားတဲ့အတွက်ကြောင့်သူတို့ရဲ့ကွင်းလေကစားမကိုအလိုက်ပေးပြီးတော့ဒေါက်ကလက်လူးဝစ်နဲ့ခေါ်ယူဖို့ပြင်ဆင်နေတယ်။ဆိုတော့ဂျူဗီကဒေါက်ကလက်လူးဝစ်ကိုတန်း60ပေးပြီးတော့ဝက်စတန်မက်ကန်နီကိုပေးပြီးအလဲထက်ပြုလုပ်ဖို့ဆွေးနွေးလျက်ရှိကြောင်းဖော်ပြလျက်ရှိတယ်။မန်ချက်စတာစီးတီးအသင်းရဲ့နီးပြဖက်ဂွာဒီယိုလာကရီယယ်မက်ဒရစ်ဟာကမ္ဘာအကောင်းဆုံးအသင်းသင်းဖြစ်တဲ့ထိတ်တန့်အဆင့်ရှိတဲ့အမ်ဘပ်ပေကိုထပ်ပြီးအားဖြည့်ကြပေးမယ်။သူတို့အသင်းရဲ့ယုံကြည်မှုနဲ့သူတို့အသင်းဟာဥရောပမှာဘယ်အသင်းကိုမဆိုအနိုင်ယူနိုင်စွမ်းရှိကြောင်းနဲ့ City ဟာဘလို့အသင်းမျိုးလဲဆိုတာအလုံးသိထားပြီးဖြစ်တဲ့အတွက်လာမယ့်ရာသီမှာသူတို့မရခဲ့တဲ့ Superstar တွေကိုပြန်လည်ရယူဖို့ကြိုးစားသွားမယ်လို့ဆိုလိုက်တယ်။ Pep Guardiola အနေနဲ့တော့အခုလောလောဆယ်မှာစာချုပ်တိကိစ္စကိုအလင်းတို့ဆောင်ရွက်မှာမဟုတ်ပဲနှွေရာသီမှာပဲစဉ်းစားသွားမှာဖြစ်တယ်လို့ဆိုလိုက်ပါတယ်။ Kevin De Bruyne ကတော့ Belgian Lewis ရဲ့အသင်းမှာလူငယ်တွေလူသစ်တွေနဲ့လူကြီးတွေကြားရောစပ်ပါဝင်လာတဲ့ပုံကိုကြိုဆိုလျက်ရှိပြီးတော့ယူရိုပြိုင်ပွဲစဖို့အတွက်ကိုမစောင့်နိုင်တော့ဘူးလို့ဆိုလိုက်တယ်အထူးသဖြင့်ဒီအသင်းသင်းမှာလူငယ်တွေအများကြီးပါလာတာကတကယ်ကိုကျေနပ်စရာဖြစ်ပြီးတော့ဒီအသင်းနဲ့တူအောင်မြင်မှုရဖို့အစွမ်းကုန်ကြိုးပမ်းသွားမှာဖြစ်တယ်လို့ဆိုလိုက်ပါတယ်ဂျေဒန်ဆန်ချိုနဲ့ဒေါ်မန်ကြအပြောင်းအရွှေ့အပြီးသတ်ဖို့လှုပ်ဆောင်မှုကအခြေအနေကောင်းလေရှိတယ်24နှစ်အရွယ်ရှိတဲ့ဆန်ချိုကိုယ်တိုင်ကဒေါ်မန်ကိုလာစာရှုံယူဖို့သဘောတူထားတဲ့အတွက်ပြောင်းရွှေ့ခြင်းကိုညှိနှိုင်းနေတယ်ရီရှာဒေါ်မန်ကတော့သူ့ကိုနောက်တရားသည့်အငားနဲ့ခေါ်ပြီးမှအပြီးသတ်ဝယ်ယူမှုကိုဥတီဖို့ဒီလေရှိတာပါမန်ယူနိုက်တက်ရဲ့လူငယ်ကစားမဖူဆန်ကတော့စာချုပ်တက်တန်းကုန်ဆုံးပြီဖြစ်တဲ့အတွက်ကလပ်သင်းကထွက်ခွာပါပြီဂျွန်လကုံမဖူဆန်ဟာစာချုပ်တက်တန်းကုန်ဆုံးမှဖြစ်တဲ့အတွက်ယူနိုက်တက်ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာတော့မှလည်းဖြစ်တဲ့မန်ချက်စတာယူနိုက်တက်အနေနဲ့စပော့တင်းလစ်စဘွန်ရဲ့နောက်ခံလူခွန်ချာနိုအီနာစီယာကိုဆွေးနွေးမှုတွေတောက်လျှောက်ပြုလုပ်နေတယ်စပော့တင်းလစ်စဘွန်ကလည်းသူတို့နောက်ခံလူကိုရောင်းချနိုင်ဖို့ရှိတဲ့အတွက်နှစ်ဖက်ကြားဆွေးနွေးနေပြီးတော့ဒီပြောင်းရွှေ့ကတန်း60လောက်ထိပေးရနိုင်ဖို့ရှိတယ်လို့ဖော်ပြထားပါတ
ါတယ်ချက်စီသင်ကတော့တူလန်သင်ရဲ့တိုက်စစ်မှုရိုဒရီဂိုမူနစ်ကိုတာဂတ်ထားလေရှိတယ်တိုက်စစ်မှုတွေကိုခေါ်ယူဖို့ရှိတယ်အော်စီမန်ကိုခေါ်ဖို့မသေးကြတဲ့နောက်ချက်စီကအခြားပြစ်မှတ်တွေကိုတာဂတ်ထားနေပြီးတော့တူလန်သင်ရဲ့တိုက်စစ်မှုရိုဒရီဂိုမူနစ်ကိုချက်စီဘက်ကခေါ်ယူဖို့ကြိုးပမ်းလေရှိတာပါချက်စီသင်ရဲ့နီးပြအမ်ဆိုမာရစ်စတာကပက်ထရိုဖစ်ရောတစ်ဖက်ကရော့ဘတ်ဆန်ချက်ရောနှစ်ယောက်စလုံးကိုယုံကြည်တဲ့အတွက်သူတို့အနေနဲ့ဂိုးသမားအသစ်မလိုအပ်ဘူးလို့ဆိုလိုက်တယ်သူတို့ဘက်ကဂိုးသမားရောင်းချမှုမှာကမ်ပါရီဇာတဦးတည်းကရောင်းချမှာဖြစ်ပြီးတော့ပက်ထရိုဖစ်ရောတစ်ဖက်ကရော့ဘတ်ဆန်ချက်ရောနှစ်ယောက်စလုံးကိုသဘောကျတယ်အထူးသဖြင့်ရော့ဘတ်ဆန်ချက်ပေါ်ယုံကြည်မှုအပြည့်အဝရှိတဲ့အတွက်လာမယ့်ရာသီမှာနံပါတ်1နေရာအတွက်သူတို့နှစ်ယောက်အပြိုင်လူရမှာဖြစ်တယ်လို့ဆိုလိုက်ပါတယ်ဘရစ်ရှတ်တော့မန်ကတော့အီလန်မဆန်ကိုအပြည့်သက်ဝယ်ယူဖို့အစီအစဉ်မရှိတော့တဲ့အတွက်အီလန်မဆန်ပြန်လာမှုရှိပါတယ်22နှစ်အရွယ်ရှိတဲ့ဒါနယ်သာလန်ဘယ်နောက်ခံကစားမဟု35တန်းနဲ့ခေါ်ယူခွင့်ရှိပေမဲ့သူ့ရဲ့ရောကြီးစားချုပ်ကိုဒေါ်မန်ကအပြည့်သက်ပေးနိုင်ဖို့မရှိတဲ့အတွက်အီလန်မဆန်တယောက်ချယ်ဆီကိုပြန်လာတော့မှာပါအာဆနယ်သင်းကသူတို့ရဲ့တိုက်စင်မှုအက်ဒီအန်ကတီးရဲ့ကိုရောင်းချဖို့ဆုံးဖြတ်ခဲ့ပြီးနောက်တန်း30တတ်မှတ်လိုက်ပါတယ်လက်ရှိမှာအင်္ဂလန်တိုက်စင်မှုကိုဖူဝမ်အပါဝင်ခရစ်စတယ်ပဲလီဝူဗာဟန်တန်နဲ့အေဗာဒန်အသင်းတွေကစိတ်ဝင်စားတဲ့အကြောင်းအစမှာပေါ်ပြလျက်ရှိတယ်အာထက်တာတို့ကတော့အက်ဒီအကက်ဒီယံကိုတန်းတောင်းဆယ်လောက်ရရင်ရောင်းချမှုပြင်ဆင်နေပြီးတော့တိုက်စစ်မှုအသေးအတွက်သူတို့ဘက်ကဖန်ဝေရှာနေတာဖြစ်ကြောင်းပေါ်ပြလျက်ရှိတယ်အာစနယ်ဟာအမ်ရီစမစ်ရဲ့ဖာဘီယိုဗီယာရာကီရင်တန်နီဇင်ချန်ကိုအပါအဝင်သူတို့ရဲ့ကစားမအများစုကိုအပြောင်းရွှေ့ဈေးကွက်တင်ထားပြီးတော့ရောင်းချမှုပြင်ဆင်နေရှိတယ်အခုလောလောဆယ်မှာကစားမရောင်းချငွေကနေအာစနယ်ကအထဲဆုံးတန်းတရာနဲ့150ကျပ်ရီယယ်တီမှာရဖို့မှန်းထားကြောင်းပေါ်ပြလျက်ရှိတယ်ဘိုင်းမြူနစ်သင်းရဲ့နီးပြဗင်စစ်ကွန်မဏီကဇင်ချန်ကိုတော်တော်လေးသဘောကျတဲ့အတွက်အဖွန်ဆိုဒေးဗစ်နေရာမှာအစားထုတ်မှုရည်ရွယ်ထားလို့အာစနယ်သင်းနဲ့ဆွေးနွေးဖို့ပြင်ဆင်လျက်ရှိတယ်မီကယ်အာတီတာတို့ကတော့ဇင်ချန်ကိုလိုချင်ရင်တန်း40တတ်မှတ်ထားပြီးတော့ဒီအပြောင်းရွှေ့အတွက်နှစ်ဖက်ကြားဆွေးနွေးနေကြောင်း Sky Germany မှာပေါ်ပြထားပါတယ်ထော့တနမ်ဟော့စ်ပါအသင်းရဲ့နီးပြအန်စ်ပေါ်စတဂိုဂလူကနောက်ခံလူအမ်ဘက်ဆာဒါရဲ့ကိုရောင်းထုတ်ဖို့ဆုံးဖြတ်ပြီးနောက် AC Milan နဲ့စတင်စကားပြောလျက်ရှိတယ်အနာဆာအသင်းကလည်းအမ်ဘက်ဆာဒါရဲ့ကိုစိတ်ဝင်စားလို့ AC Milan ကလည်းစိတ်ဝင်စားတယ်မီလန်ကတော့ပြောင်းရွှေ့ကြီးတန်း30ပေးဖို့ဆိုတာထက်အင်္ဂါနေ့ကိုဥတီနေပြီးမှအပိသက်ဝေယမှုကိုကြိုးပမ်းလဲရှိပြီးတော့အနာစာကတန်း30လောက်နဲ့ခေါ်ဖို့စိတ်ဝင်စားလဲရှိတာပါထော့တနမ်အသင်းရဲ့ဥက္ကဋ္ဌဒန်နီယယ်လီဗီကတော့ကလပ်အသင်းရဲ့အမီရိုက်ကိုရောင်းချဖို့လဲကြိုးပမ်းနေဆဲဖြစ်တယ်အစောပိုင်းတုန်းက Microsoft အပါအဝင်အခြားသောကုမ္ပဏီတွေနဲ့ဆွေးနွေးနေပေမဲ့ Spurs ကအခုလောလောဆယ်အထိကို Sponsor နာမည်မရသေးတဲ့အတွက်ထော့တနမ် Hotspur Stadium အမည်နဲ့သာဆက်ပြီးထားရတာဖြစ်ပြီးတော့ဒီနေ့ရာသီအတွင်းမှာထော့တနမ်ကို Sponsor အသစ်ပေးနိုင်ဖို့သူတို့ဘက်ကယုံကြည်နေကြောင်းပေါ်ပြနေရှိတယ်။ Leeds United ရဲ့တောင်ပံကစားမဆမ်မာဗစ်ကိုလီဗာပူးကလည်းစိတ်ဝင်စားနေတယ်။တကယ်လို့များဝမ်မတ်ဆာလာပဲဖြစ်ဖြစ်လူးစ်ဒီယာပဲဖြစ်ဖြစ်တယောက်ယောက်ထွက်သွားရင်အစားထိုးဖို့ရည်ရွယ်ထားတယ်။ Leeds ကတော့တန်း30တတ်မှတ်ထားပြီးတော့ Netherlands တောင်ပံကစားမကနီးပြအာနီစလိုရဲ့အဓိကကစားမတယောက်ဖြစ်တတ်မှတ်ကပွေရှိတယ်လို့မေရာကပေါ်ပြထားပါတယ်လီဗာပူးဟာလက်ရှိအနေထားအရဘိုနောက်ခံလူတယောက်ခေါ်ဖို့လုပ်တဲ့အချိန်မှာအန်တနီဆီလ်ဗာနဲ့ဂွန်ဂျာလိုအီနာစီယိုနှစ်ယောက်ကိုတော့ရှားထားတယ်လီဗာပူးကအစောပိုင်းတုန်းကဖူဝမ်သင်းရဲ့နောက်ခံလူထိုးစင်အာဒီဘာယိုကိုစိတ်ဝင်စားခဲ့တယ်လက်ရှိမှာသူကချယ်ဆီကိုရွေးချယ်သွားတဲ့အချိန်အခြားပရီးမီးယားလိနောက်ခံလူတွေကိုစိတ်ဝင်စားပေမဲ့ပရီးမီးယားလိကလပ်တွေရှိကရဖို့ခတ်တဲ့အတွက်ပေါ်တူဂီကလပ်သင်းတွေရှိကနေကြိုးပမ်းနေရှိတာပါရက်တော့ပါတော့ဘန်လီအသင်းကသူတို့အသင်းရဲ့နီးပြတဲ့အဖြစ်အဲ့ဝါဆာသင်းနျူကာဆယ်ခရစ်စတယ်ပဲလီသင်းရဲ့နီးပြဟောင်းဖြစ်တဲ့အာလန်ဘာကျူးကိုဗန်လီကနီးပြဖြစ်ခံနိုင်ဖို့ကြိုးပမ်းနေကြောင်းဆိုထားပါတယ်အေစီမီလန်အသင်းကလည်းဖျော်လီထွက်ခွာသွားတဲ့နေရာမှာအစားထိုးဖို့အခုချိန်ထိနီးပြသစ်ကိုရှာဖွေနေဆဲဖြစ်တယ်မီလန်ကတော့အခုလောလောဆယ်မှာသူတို့ရဲ့နီးပြသစ်အဖြစ်လီယော်ရဲ့နီးပြဖြစ်တဲ့ပေါ်လိုဖွန်စီကာကိုညှိနှိုင်းနေဆဲဖြစ်တယ်52နှစ်အရွယ်ရှိတဲ့ဖွန်စီကာဟာအေစီမီလန်အသင်းနဲ့လက်တွဲဖို့အတွက်အနီးဆက်ဆုံးရှိပြီးလို့ဖော်ပြလည်ရှိပါတယ်မေဂျာလိကလပ်ဆန်ဒီယိုဂိုအသင်းကPSV Eindhoven အသင်းရဲ့တိုက်စစ်မှုလာဇာနိုကိုခေါ်ကျင်နေပါတယ်အရင် Napoli အသင်းမှာကစားခဲ့ပြီးတော့မှ PSV အသင်းကိုရောက်သွားတဲ့လာဇာနိုကစန်တီယာဂိုအသင်းကိုပြောင်းရွှေ့မှုပြင်ဆင်လျက်ရှိတယ်အက်စွန်မီလာအသင်းဟာလူတန်တောင်းအသင်းရဲ့ကွင်းလယ်ကစားမရော့စ်ပါဂလီကို3နှစ်စာချုပ်နဲ့ခေါ်ယူဖို့သဘောတူပါပြီ2029တရှိမဲ့စာချုပ်နဲ့အတူအနည်းဆုံးပြောင်းရွှေ့ခြင်းပေါင်း3တန်းကနေ5တန်းထိပေးမှာဖြစ်ပြီးတော့ရော့စ်ပါဂလီက Unai Emery အသင်းကိုပြောင်းရွှေ့မှာလည်းဖြစ်တယ်နျူကာဆယ်ယူနိုက်တက်အသင်းရဲ့နီးပြအက်ဒီဟောင်းကအလစနာအိဆက်ရေဘူနိုကွီမာရက်စ်ကိုရောင်းချဖို့အစီအစဉ်မရှိဘူး FFB ပြဿနာကြောင့်သူတို့ငွေသုံးချက်နေတိတိုင်အောင်ဒီစားမနှစ်ယောက်ကိုအသင်းမှာဆက်ထိန်းထားမှာဖြစ်ပြီးတော့ရောင်းဖို့အစီအစဉ်လုံးဝမရှိဘူးလို့တုံ့ပြန်ထားပါတယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားသာတဲ့ပါအားလုံးကျေးဇူးတင်ပါတယ်